ကလေးတွေကိုဒီချေထိုက်ကဒီတဲ့ဘက်ထမအောင်ဆုံးတွေမှာကလေးလေးတို့ကိုဖားတင်ငန်းစာလေးထင်ကြပါလေဆိုတော့အချင်းချင်းအားပေးကြမယ်ဆိုတဲ့တင်ငန်းစာလေးကိုတင်ကြပါမယ်။တင်ငန်းစာခေါင်းစဉ်လေးရဲ့နံပါတ်ဘယ်လိုခေါ်တော့ကလေးလေးတို့။အချင်းချင်းအားပေးကြမယ်ဟုတ်တယ်။အချင်းချင်းအားပေးကြမယ်ဆိုတဲ့တင်ငန်းစာလေးကိုတင်ကြပါမယ်။ဟဲ့နော်။အချင်းချင်းအားပေးကြမယ်ဆိုတာဟာကလေးလေးတို့ဟာ ဘသူတွေကိုအားပေးမယ်လို့ဒီလိုရင်ချင်းချင်းအားပေးမယ်ဆိုတော့ကလေးလေးတို့တွေကဘသူတွေကိုအားပေးရမယ်လို့ထင်ကြလဲချင်းချင်းဆိုတဲ့စကားလုံးကြီးရဟုတ်တယ်မှန်တယ်ကလေးလေးတို့ရဲ့တကယ်ချင်းအချင်းချင်းဟုတ်တယ်နော်တကယ်ချင်းအချင်းချင်းမိသားစုအချင်းချင်း ပေးရပါဝေးချင်မှာပေါင်းသိဆက်ဆက်ရတဲ့လူသားတွေအချင်းချင်းကိုမလုပ်ကြပါတော့အားပေးကြမယ်ဆိုတဲ့သင်ခန်းစာလေးကိုသင်ရပါမယ်เนาะဒီအဲ့ဒါဆိုလို့ရှိရင်ချင်းချင်းကတကယ်ချင်းတွေပုံပန်ဝေးချင်မှာအဲလေးလေးရဲ့ပေါင်းဝေးချင်မှာเนาะတကယ်ကလေးလေးရဲ့တကယ်ချင်းတွေလေးလေးရဲ့မိသားစုတွေဟုတ်ပြီအဲ့ဒါဆိုနောက်ပြီးတော့ရှိတယ်ကလေးလေးရဲ့ ဆိုတော့အဘလိုရီအားပေးရမလဲဆိုတော့ကလေးလေးတို့ကသိဖို့ဒီလိုတို့လို့နောက်တစ်ချက်ခါကြောင့်မလို့ကလေးလေးတို့ရဲ့အပေါင်းသက်ဆက်ဆံတဲ့ခါကြရင်လူသားချင်းချင်းတော့တကယ်ချင်းချင်းပေါင်းသက်ဆက်ဆံတဲ့ခါကြလို့ရှိရင်တကယ်ချင်းခံစားရတဲ့စိတ်ခံစားချက်တွေကိုကလေးလေးတို့ကသိဖို့ရည်ဆုံး ဟုတ်ပြီနော်အဲ့တော့တကယ်ချင်းခံစားနေရတဲ့စိတ်ခံစားချက်တွေသိမှကလေးလိုကဘယ်လိုအားပေးရမလဲဆိုတာကိုသိပါပြီနော်နောက်မှဆိုရင်စိတ်ခံစားချက်တွေကိုမသိဘဲနဲ့လေကလေးလိုဟာသူများကိုအားပေးလို့မရဘူးဘာဖြစ်နေလဲဆိုတာကိုကိုကသိတော့မှမဖြစ်ပါဘူးကလေးလိုအားပေးလို့ရမှမှန်တယ်အဲ့တော့ကလေးလိုကအရင်ဦးဆုံး စိတ်ခံစားချက်လေးတွေသိဖို့ဟုတ်ပြီနော်။စိတ်ခံစားချက်လို့ခြေလိုက်တာပြောပြီနော်။ဒီအဲ့ဒါဆိုရင်ခံစားချက်ဆိုတာကဟာရီကိုစိတ်ခံစားချက်လို့ခေါ်တာလေ။ဘယ်လိုပုံစံမျိုးတွေကိုစိတ်ခံစားချက်လဲ။ဒီလားကလေးလေးတို့အဲ့။ဒီတဲ့ကလေးလေးရှိတာ။ဒီခြေလိုက်ကိုတစ်ခုလောက်ပြောပြပေးပါလား။စိတ်ခံစားချက်ဆိုတာ ဒီကလေးလေးဒါပါလဲဆိုတာတစ်ခုလောက်ပဲတဲ့ပြောပြပေးလေးလေးပြောပြပေးပြီးပါပြီဆိုတော့ခြေထိုက်မှာအခုပြောပြမယ်နော်ကလေးလေးတို့ကိုစိတ်ခံစားချက်ဆိုတာဘာပြောတာလဲဆိုတော့ကလေးလေးတို့နေလဲဖြစ်ဘူးတယ်ဟုတ်တယ်နော်အဲ့ဒီစိတ်ခံစားချက်တွေကိုကလေးလေးတို့တငယ်ချင်းနေလဲဖြစ်ဘူးတယ်ဟုတ်ပါဘူးဒီခြေထိုက်လဲဖြစ်တယ်ဟုတ်ပြီနော် ကလေးလိုရဖြစ်တယ်ဖြစ်ဘူးတယ်ဖြစ်နေတယ်ဖြစ်အောင်မယ်ဟုတ်ပြီနော်အဲ့တော့ကလေးလိုတငယ်ချင်းတွေလည်းဖြစ်မယ်တခြားထိုင်လည်းဖြစ်တယ်ကလေးလိုပတ်ဝန်းကျင်မှာရှိတယ်လူသားတွေအားလုံးမှာစိတ်ခံစားချက်ကလေးတွေဖြစ်ပေါ်နေရှိတယ်အဲ့ဒါတော့ကလေးလိုရဲ့ပတ်ဝန်းကျင်မှာရှိတဲ့လူသားတွေဟာစိတ်ခံစားချက်ကလေးတွေဖြစ်အဲ့တော့စိတ်ခံစားချက်ကလေးတွေကဘလို့စိတ်ခံစားချက်ကလေးတွေဖြစ်
ပြီးတော့ခလီလေးတို့ကခြေတိုက်ကိုတစ်ခုလုံးပေးရမှာဖြစ်တယ်။အဲ့ဒါဟာမလုပ်ပေးရမှာလေဆိုတော့ခလီလေးတို့ကခြေတိုက်ကိုဒီခြေတိုက်ပြထားတဲ့ရုပ်ပုံလေးတဲကပုံစံလေးအတိုင်းညံ့အမှုရလုပ်ပြရအောင်။ဟုတ်ပြီနော်။ဒီခြေတိုက်ရုပ်ပုံထဲမှာပြမယ်အခုပြမယ်ပုံစံအတိုင်းကိုခလီလေးတို့ကညံ့တာလုပ်ပြရအောင်။ဟုတ်ပြီနော်။ဒီခြေတိုက်ကပုံပြမယ်ခလီလေးတို့ကအဲ့ပုံလေးတွေကမျက်နှာလေးတိုင်းလုပ်ပြရအောင်လုပ်ပြပြီးခြေတိုက်ကအော်ဒီပုံလေးကတော့ဘလို့စိတ်ခံစားချက်တွေမဆိုတော့ခလေးတို့ကိုမေးပဲဟုတ်ပြီနော်လေးတို့ကခလေးတို့သိတာပြောလို့ရဟုတ်ပြီနော်မမမမနော်စင်ပြေတယ်နော်ခလေးတို့မမမမစင်ပြေတယ်နော်ဖိစားမရှိဘူးခလေးတို့အဓိကဟာမဟုတ်လားပြောရမယ်ဆိုရင်ရုပ်ပုံလေးကပုံလေးတိုင်းပြမယ်ရုပ်ပုံလေးတွေကပုံလေးတိုင်းကိုခလေးတို့မျက်နှာမူရလုပ်ပြရမယ်ဒီဘာစိတ်ခံစားချက်လဲဆိုတော့เนาะအဲ့ဒါဆိုရင်ရုပ်ပုံလေးကိုကြည့်ပါအောင်ဟုတ်ကဲ့
เก็บชั่วโมงนี้กะมูยาลบยาวันที่ใช้ทั้งหมดมูยาลบยาวายกกงนี้เนี่ยมูยาลบยาวาโอ้ดีนะดีมาเนาะดีใช้ได้ลบยาอ๋ออะไรสวยลบยาใช้ได้ลบยายกกงนี้เลยอะยกนี้ดาวแม่เนี่ยยีเนี่ยเอาเด้อเนาะ นี่เราเรียกลูกเรียกเรียกเลยเขาเด้อเนาะนี่เราไม่น่าเอามือเราอย่างเราดิฉันให้กูเด้อจริงดิเอาเด้อเนาะยิงเลยยิงเลยสุดหรอเพื่อใส่ขาดาจะเกลี้ยงมาให้มาหรอเปลี่ยวลีลาเขาเด้มาเช่นเดียวเปลี่ยวลีเลยแม่เด้ไอ้ดอกที่ยกกองเรียกใส่ขาดาจะหมดมาทำไปบ้านเนาะมาเช่นนี้ละเปลี่ยวลีลาแม่เด้ตรงไรจ้ะ เออสุดเอ๊ะเออสุดเอ๊ะใช่ไหมจะพูดแม่นมาเดี๋ยวเนาะใช่ไหมไม่ได้คลิปนี้หรอจะพูดมาว่าอะไรด้วยเออตัวไหนจ้าเอาไปเนาะคลิปนี้หรอน่าจะพูดไม่ได้ใช่ไหมเออน่าจะพูดไม่ได้สุดหรอน่าจะพูดยกของนี้ไหมถ้าจริงเนาะโอ้ยกของนี้อาจารย์หรอไม่ใช่ น่ารู้แล้วยกตรงนี้ไม่น่าดีใจลูกยาวเชื่อได้บุเชื่อละโมลีละโอเคไอ้ดอกโมเรสโมลีโมลูชิสิขันตาเจ้าก็ไม่รู้เชื่อได้ยังไงน่าเปลี่ยวจะรู้ขันตาละโมเรสเชื่อจ้าลูกชิ อ่าเจ้าสิยายคือแค่จ้าก็แค่จ้าโอเคเห็นปากกาอุ้งเลยเข้าใจเนาะเห็นปากกาเนาะวันเดนี่จ้าเข้าใจหน้ากับเบียวเลยคุณจ้าเนาะมาเช่นนี้เนาะวันเดนี่เลยแฟนเนี่ยตัวไรจ้าลิลิโอเอาไปเนาะเดี๋ยวสิน่าจะบอกยามเนาะที่ใช้หน้ากับเบียวไปปีเนาะคือลิลิโอโบ น่าจะโน้ตทับยามเนาะไอ้ปงนี่เราชีวิตเราเลยมูยาลีเราพยาบีเราเนาะคลีนโอ้ยยังไม่ไหนสุดยังจบยังไม่ไหนแอบไปแล้วมูยาเราพยาบีเราดิฉันได้ยังไงมูยาลีเราพยาบีแม่เนี่ยคลีนโอเขาเด้มาจบดีอะเอ็งจบยังไหนไม่ อะไรอย่างนี้นะดีเลยโอ้โหยูมาจ้าลูกโอ้ตาถั่วบีโอสิสูเรค่ะแม่เนี่ยสิสูเรเนี่ยนะเนี่ยนาฬิกาไม่รู้สิสูเรเนี่ยนาฬิกาต้องวางใจจุ๊บเลยเนาะสิสูเรสิขันตาเจนไอ้ดอกสิสูเรสิขันตาเจนเลยมาท้าบ้านเนาะจริงเนี่ยนาฬิกาผ่านเนี่ยนาฬิ ใส่โซ่เลยเขาเด็กที่มูยาลิ้วเลยลูกยาวเนาะดูดิใส่โซ่ดูเลยพ่อพูดลงจ้าเราดูสิเอาไปโชว์ลูกจีนได้ดีสิกันยาวเนาะเว็บเบลเนาะสมมติเอาอะไรดูสิคลิปนี้น่าอยู่อ่ะไม่ก็ได้เนาะใส่โซ่ลาวแม่เอ๋เอ๋อะไรสวยน่าเชื่อคุณ ที่ขันซาเจกันเลยมาตัวเนาะกันเลยรู้ว่าไอ้ที่พิโอราดีคุณอาชีพอะไรเปล่าเลยพิโอเรสุราดีโมเรวันเนเรที่โซเรสุเรสิขันซาเจกันเลยดีขันซาเจกันเลยดีว่าตีมาเลยรู้ตั้งยังจะเป็นโมกันเลยรู้ว่าอาเป็นคนดูหนาโมชิ้นชิ้นอาเป็นรู้ยามาไอ้ที่สิขันซาเจกันเลยดีมาตีเบเนกันเลยรู้ว่าชิ้นชิ้นอาเป็นรู้ยามเนาะ อ่ะสวยน่ารู้กงจี้อ่ะโอ้ตัวใหญ่เนี่ยเจ้าค่ะแม่เนี่ยเขาเด็กไม่ท้องไรจ้ะเจ้าจ้ะอะไรกันเจ้าเด็กเนี่ยนะวิโน่แล้วพวกกูแรงมากจุ๊บต้องจุ๊บต้องมือเล็กต้องวัดเจ้าอะไรเจ้าใส่เพื่อเด็กใส่กางเกงเพื่อชีเด็ก เนี่ยหนาวยาลีบ้านเนาะคลีนเออะไรสูรุ่งเช้าที่ใช้ก้าวนับถือมือทับยาจะได้เปลี่ยวซอเร่
ိတ်ခံစားချက်ကလေးတွေဥပမ်းမိလာရင်နောက်တစ်ပုံမပြခဲ့ပါနည်းနည်းလေးပြန်မိချင်ဓမ္မပြသွားတဲ့ပုံလေးရရင်းနေတာမှတ်တယ်ဝမ်းသာအဲ့တော့ရောပျော်တယ်ပျော်တယ်ဆိုတဲ့စိတ်ခံစားချက်နောက်တစ်ဒုတိယပုံလေးကတော့ဝမ်းနေမိုးတယ်လေဟုတ်တယ်နော်တတိယပုံလေးကဟုတ်တယ်နော်အဲ့တော့ဘာဖြစ်တာစိတ်ဆိုးတာစိတ်ဆိုးတာစိတ်ဆိုးတဲ့ပုံတော့ထားကြတော့ကြာစိတ်ဟုတ်ပြီနော်အေးဒီတဲ့ပုံလေးကြည့်ပါဦးကြည့်ပါဦးဒီထဲမှာရှိနေတဲ့ခလေးလေးကဘာဖြစ်နေလဲဒီလိုမျိုးလေးမဟုတ်ဘာဖြစ်တာအဲ့ဒါဘာဖြစ်တာခလေးလေးအဲ့ဒါဘာဖြစ်တာအိုင်းဒီလိုလေးဖြစ်နေလေအဲ့တော့သူပျော်နေတဲ့ပုံလေးလားပျော်နေရတဲ့ပုံဟုတ်လားဘူးလားတင်းတော့လေမျက်ရည်လည်းမတွေ့ရတယ်နော်သူကမျက်ရည်မတွေ့ရအဲ့တော့ချောက်ချောက်တယ်ပြောအောင်သူကဥမာလို့ဒီလိုမျိုးကြီးမဟုတ်မျက်နှာစိတ်ဆိုးနေရလားမျက်နှာကြည့်ရတယ်စိတ်ဆိုးနေရလေမဟုတ်ဘူးစိတ်ဆိုးနေရကြတာဥမာဒီလိုမျိုးကြီးလေဟုတ်တယ်နော်စိတ်ตัวเจ้ามันขึ้นเนี่ยคือตัวนี้ตัวขึ้นน่ะเลยจริงมาเลยเอาละเนาะมีมาให้เดี๋ยวนี้อะไรมาขึ้นเนี่ยอ่ะติดอ่ะวันนี้อ่ะแม้ดูเลยだแม้ตัวเจ้าเราเลยใส่ไม่กลางขึ้นเนี่ยแล้วตัวเนี่ยปิสิเนี่ยตะคุกๆซ้อมชุ้งไล่อ่ะล่ะเว้ยผิดๆเพราะหมองเอ้ตัวโอ้สู้ค่ะตัวสู้ไล่ตัวโอ้เมียสู้ไล่โหลผิดๆอ่ะหมองเสี่ยมาเตียๆก็สู้ไล่โหลใส่ไม่กลางขึ้นเปียหมูร้องไม่หมูだแม้ตัวสติกลางขึ้นว่ะမိုးလည်းစင်တိမရောက်သေးဘူးတော့သူကစိတ်မကောင်းဖြစ်တယ်။ဒါစိတ်မကောင်းဖြစ်တဲ့ညံ့နာမှုရတယ်။ဟုတ်ပြီနော်။ကလေးတို့အဲ့ဒီမှုရလေးလုတ်ပြအောင်ဒီချေထိုက်။လုတ်ပြအောင်လုတ်ပြအောင်ဒီချေထိုက်ကိုလုတ်ပြအောင်။စိတ်မှုရလေး။ဟုတ်တယ်မှန်တယ်တော်လိုက်တယ်။ဟုတ်ပြီနော်။ကလေးတို့ကအဲ့ဒီစိတ်ခံစားချက်ကလေးတွေအခုဒီချေထိုက်ပြောရတဲ့စိတ်ခံစားချက်ကလေးတွေကိုကလေးတို့မှတ်ထားပြီးဟိုလိုပါတယ်နော်အဲ့ဒါမှကလေးလေးတို့ကအနံ့နေကြလို့ရှိရင်ချလိုက်ပေးတဲ့မျိုးလေးတွေကိုကလေးလေးတို့ဖြေနိုင်မှာဖြစ်တယ်နော်အဲ့ဒါဆိုလို့ရှိရင်ချလိုက်ကစိတ်ခံစားချက်ကလေးတွေကလေးလေးတို့ကိုလက်နာမူရလေးတွေလည်းလုပ်ခိုင်းပြီးွားပြီးဟုတ်တယ်နော်စိတ်ခံစားချက်ကလေးတွေကိုလည်းမှတ်ပြီးွားပြီးအဲ့ဒါဆိုရင်ဒီတစ်ခါကျတော့နောက်တစ်ခုဆက်သွားနော်ခလေးအဲ့ဒါဆိုရင်နောက်ရုပ်ပုံလေးတွေကဘာရုပ်ပုံလေးလာလဲဆိုတာကိုစကြည့်ကြရအောင်လေးလေးတို့လေးလေးတို့ကအခုစိတ်ခံစားချက်တွေကိုသိပြီးသွားပြီဟုတ်တယ်နော်စိတ်ခံစားချက်တွေကိုသိပြီးပြီဆိုတော့ဒီတစ်ခါဒီချက်ထိုက်တာလေငယ်ချင်းချင်းချင်းဘယ်လိုကူညီရမလဲဆိုတာကိုဘယ်လိုအားပေးရမလဲဆိုတာပြောပြဟုတ်ပြီတော့ဒီတိုင်းကအကြီးမာနော်ဒီတိုင်းကအရင်ပြောမှာမဟုတ်ဘူးနော်ခလေးလေးတို့ပြောတဲ့အောင်ဒီတိုင်းကအရင်ဥပဒေနားထောင်နော်ခလေးလေးအဲ့တော့ကလေးလေးတို့ကဒီချေထိုက်ကိုမလုပ်ပြရမှာနော်အရင်ဦးဆုံးပြပြပေးရမှာဒီချေထိုက်မေးတဲ့မင်းကိုလေဟုတ်ပြီနော်အဲ့ဒါဆိုရင်ကလေးလေးတို့ကိုချေထိုက်ကရွှတ်ပုံပြီးတော့ပေါ့ဟုတ်ပြီနော်ဟုတ်ကြည့်ပါဒီရုပ်ပုံလေးရဲ့ကိုကြည့်ပါဘူးလို့ဒီရုပ်ပုံလေးကိုအဖြစ်နေအောင်ဒီရုပ်ပုံလေးကြည့်ပါပုံမလေးရတယောက်ကဒီမှာဟုတ်ဒီဟောနောက်ကကြတော့ပုံလေးရဲ့ဟာဘယ်လိုပြတာဒီတော့ပုံလေးကိုသိချာကြည့်ရနော်ဟဲ့အဲ့ဒီပုံလေးကလေဘာဖြစ်တာလဲဆိုတော့သိတာခင်ဗျအဲ့တော့ကလေးလေးတို့ရဲ့တငယ်ချင်းတို့မြင်ဒီပုံလေးကခင်ဗျဟုတ်ပြီနော်ကလေးလေးတို့ရဲ့တငယ်ချင်းမာလေးကစ်စီလေးပြောက်သွားတဲ့အခါကြလို့ရှိရင်ဝမ်းနေနေတဲ့တငယ်ချင်းကိုကလေးလေးတို့ကဘယ်လိုမျိုးအားပေးမှုမျိုးပြုလုပ်ပေးမလဲဒီနေ့ဒီကစားလေးကအချင်းချင်းအားပေးကြမယ်လေဟုတ်တယ်နော်အဲ့တော့အချင်းချင်းအားပေးကြမှာဖြစ်တဲ့အတွက်ကြောင့်ဘို့လို့ဒီကလေးလေးတို့ရဲ့တငယ်ချင်းရပါတော့ဒီရုပ်ပုံလေးရဲ့ငယ်ချင်းလေးကောင်မလေးလိုပဲမိုးနေတယ်ပစ္စည်းလေးသူပစ္စည်းလေးပြောက်သွားလို့ဆိုမိုးလို့ရှိရင်အဲ့ပြောက်သွားတဲ့ပစ္စည်းပြောက်သွားတဲ့ငယ်ချင်းကိုမန်းနေနေတဲ့ငယ်ချင်းကိုကလေးလေးကဘလိုမျိုးအားနည်းခြေလိုက်ကိုပြောပေးပါအဲ့ဒါကိုပြောပြပါအောင်ဘယ်လိုမျိုးအားပေးမှာလဲ။အားထောက်နေရတော့ပြောတော့ကလေးလေးပြောတော့။ဝီပြောပြောပြောကလေးလေးပြော။ဟုတ်ပြီ
ရဲ့ခြေလိုက်ကကလေးတို့ဘလို့အားပေးလဲဆိုတာကိုမှန်ချက်အကြောင်းခြေလိုက်ကအခုပြောပါမယ်ကလေးတို့ပြောတာမှန်တယ်နော်ကလေးတို့ပူညီပေးရှာပေးမယ်ဟုတ်တယ်ကလေးတို့အတငယ်ချင်းအတန်းထဲမှာပစ္စည်းတစ်ခုခုပျောက်သွားလို့ one day ပြီးခွန်နေတဲ့အခါကျရင်ကလေးတို့ကဘာလုပ်မှာတော့ကလေးတို့ကပစ္စည်းကိုမူနဲ့တိတ်တငယ်ချင်းရေဟုတ်တယ်နော်ကလေးတို့အဲ့လိုမျိုးပူညီပေးပါလေမူနဲ့တိတ်တငယ်ချင်းတိတ်မူနဲ့ငွေချင်းပြတ်သွားတဲ့ပစ္စည်းကိုဘာလို့ပူရှာပေးမယ်ဆိုပြီးတော့အဲ့ဒါဟာအချင်းချင်းဘာလို့တာတော့အားပေးတာဟုတ်ပြီနော်ငွေချင်းချင်းချင်းအဲ့လိုအားပေးရမယ်နော်ငွေချင်းကပစ္စည်းလေးပြောင်းသွားလို့မူနေတဲ့ဟာကိုကလေးတို့ကသွားပြီးဘာဖြစ်လို့တော့စီးပြောင်းသွားလို့မူနေရတယ်ပြောလဲပြောဆိုင်တယ်လို့တကယ်ကြီးကိုဒီတိုက်ထားလေလို့မရဘူးနော်ကလေးလေးတို့အဖြစ်ရမှာတော့အချင်းချင်းအားပေးတတ်ရမယ်အဲ့လိုအားပေးတတ်တဲ့မှာလေကလေးလေးတို့ကတူတူချစ်ချစ်ခင်ခင်နဲ့အတူတူနေထိုင်နိုင်ပါအားပေးခြင်းဟာနော်ကလေးလေးတို့ရဲ့ပေါင်းသင်းဆက်ဆံရေးကိုတိုးမြင့်စေမယ်နော်အဲ့တော့ကလေးလေးတို့ကကိုယ်နဲ့ပေါင်းသင်းနဲ့အပေါင်းသင်းနဲ့အချင်းချင်းကိုအားပေးပြီးတော့အတူတကွာစူးစမ်းပြီးတော့နေထိုင်သွားရမယ်နော်ကလေးလေးတို့အဲ့တော့ပစ္စည်းပြောင်းပြီးတဲ့တမေကျော်ဒီတိုက်ထားခဲ့မှာလားမြင့်နေပြက်တာလीဆိုင်ဆိုနေလို့ရမရဘူးနော်ငယ်ချင်းရေခုနကလေးလေးတို့ပြောသလိုလေကိုကြီးပြီးရှာပေးမယ်ဒီချေထိုက်ဟုတ်တယ်ကိုကြီးပြီးရှာပေးရဟုတ်ပြီနော်ကိုနဲ့တိတ်တိတ်ငယ်ချင်းတိတ်ဟာနေတာတော့နေပြောက်သွားတဲ့ပစ္စည်းကိုကိုကြီးပြီးတော့ရှာပေးမယ်အထူးထူးရှာပေးမယ်ဆိုပြီးတော့နော်ပြောပေးမယ်နော်ဒီလိုပြောပေးခြင်းဟာလေအဲ့ဒါအားပေးတာဟုတ်ပြီတော့ငယ်ချင်းကိုဝမ်းနဲ့စိတ်လေးပြောက်သွားအောင်ဟိုငယ်ချင်းကလေအော်ငါငယ်ချင်းတွေကငါပြောက်သွားတဲ့ပစ္စည်းလေးကိုဝိုင်းကိုရှာပေးမယ်လို့ပြောတယ်ငါတယောက်တည်းရှာစရာမလိုတော့ဘူးငါတယောက်တည်းမဟုတ်တော့ဘူးဆိုတော့အတွေးလေးကိုရှာသွားစီတယ်အဲ့ဒီလိုကိုညီချင်းနေတာလေကလေးလေးတို့ဘဝတစ်လျှောက်လုံးလောက်သွားရမယ်အားပေးကိုညီချင်းနေပါနော်ကလေးလေးတို့ကလေကလေးဘဝလေးတွေကလေအသက်ရောတစ်ချိန်တိုင်းအရောက်တဲ့အထိအသက်ကြီးတဲ့အထိရောက်သွားတဲ့အထိလူသားတွေကိုဘို့တူအချင်းချင်းအားပေးကူညီပြီးတော့နေရမယ်နော်ကလေးလေးတို့အဲ့ဒါဆိုလို့ရှိရင်ကလေးလေးတို့နေထိုင်တဲ့လူပတ်ဝန်းကျင်ဟာလေကောင်းမွန်တဲ့နေခြင်းစွယ်ကောင်းတဲ့လူပတ်ဝန်းကျင်ဖြစ်တယ်။ဟုတ်ပြီနော်အဲ့တော့ကလေးလေးတို့ပူတိုင်းကအရင်ဥဆုံးသူတပားကိုမလုပ်တရမှာတော့အချင်းချင်းအားပေးကူညီရမယ်ဟုတ်ပြီနော်ဒီအဆိုရင်နောက်တစ်ခုလေးချင်ထိုက်တာမိမယ်နော်ကလေးလေးတို့ကိုကလေးလေးတို့ရေးဒီလားကလေးလေးတို့ရဲ့စတင်ကန်းနဲ့ပါလေကလေးလေးတို့တငယ်ချင်းတယောက်ပါလေကျမအစတင်နေလေလားမဲ့ငယ်ချင်းကအိမ်သားသွားချင်းရောင်းတော့အရင်အိမ်သားသွားချင်းခွေးကြအိမ်သားချင်းလေးဒါပေမဲ့ငယ်ချင်းကတယောက်တည်းမသွားရဲ့အဲ့တော့တယောက်တည်းမသွားအိမ်သားတယောက်တည်းမသွားရဲ့ငယ်ချင်းကိုလေးတော့ဘလို့အပိတ်ကူမှုလို့လို့အဲ့ဒါကိုကျေလိုက်လို့ပြောချင်ပါကျမရေကျမငယ်ချင်းကဝိတငယ်ချင်းကအိမ်သာသွားကြည့်တယ်လို့ပြောတယ်။ဆိုပြီးတော့ဆီယမအော်ပြောမှာလေ။အဲ့လိုအော်ပြောမှာ။ဘယ်လိုပြောမှာလဲခင်ဗျ။ပြောကြည့်ပါပြောကြည့်ပါ။ဒီလိုပြောတော့အေးဟုတ်ပြီ။အဲ့တော့ခြေလိုက်ကပြောပြမယ်နော်။ကလေးလေးအဲ့လိုမျိုးအခြေအနေမျိုးကလေးလေးတို့ရဲ့စာသင်ခန်းထဲမှာကလေးလေးတို့လက်ရှိကြုံတွေ့ရတယ်ပဲ။တစ်ခါတလေရှိရတယ်ခုစငယ်ချင်းကြောက်ပြီးအိမ်သာတက်ရောက်ထဲမသွားရတဲ့တငယ်ချင်းတွေရှိတယ်။ဒီလိုမှအဲ့လိုတငယ်ချင်းရှိရင်မလား။အော်လည်းခဲ့ပါဦးမောင်မအိမ်သာတယောက်တည်းမသွားရဲလို့မနေ့ကလိုက်ခဲ့ပြီးတော့မတယောက်တည်းအိမ်သာမသွားရဲလို့မကြောက်တယ်ဟုတ်တယ်ဟုတ်အဲ့လိုပြောတဲ့တိုင်းကြီးကြီးရှိရှိတာဗောခြေထိုက်ကတည်ရဲ့နော်ရှိရဲ့ဆိုတာရှိရဲ့နော်အဲ့တော့ကလေးလေးတို့ကဘာလုပ်ရမလဲနော်ဆရာမကိုခွင့်တောင်းပြီးတော့မလုပ်ပြရတငယ်ချင်းနဲ့အိမ်သာအတူတူလိုက်သွားပြီးတာဟာလေကလေးလေးတို့တငယ်ချင်းကိုကလေးလေးတို့ကူညီတာပါပဲနော်အဲ့ဒါလည်းအချင်းချင်းအပေးတဲ့ဘူညီမှုတခုပါဟုတ်ပြီနော်အဲ့ဒါဟာလေခလေးလေးတို့တငယ်ချင်းကိုခလေးလေးကပေးလိုက်ဟောငါလိုက်ခဲ့မယ်အော်ရတယ်ငါလိုက်ခဲ့ပဲတယောက်တည်းသွားမှာကြောက်လို့ငါရတယ်ရတယ်ငါလိုက်ခဲ့မယ်အဲ့ဒီလိုပြောတာဟာခလေးလေးတို့ကခလေးလေးတို့တငယ်ချင်းကိုမလိုက်ရဟောပေးလိုက်ဟုတ်ပြီနော်ငါလိုက်ခဲ့ငါလိုက်ခဲ့မဟုတ်တဲ့ငါရှိတယ်ငါရှိတယ်ဟုတ်ပြီနော်ငါရှိတယ်လို့ပြောတာတငယ်ချင်းကဖြစ်ပါတော့အားရှိသွားတာပေါ့။အော်ငါတငယ်ချင်းရှိရဲ့လေ။မသွားလို့ရပြီဆိုပြီးတော့အိမ်သာမသွားရဲ့တငယ်ချင်းလေးကတယောက်ထဲမသွားရဲ့တငယ်ချင်းကအတူတူသွားရတော့ဖြစ်သွားတော့တက်တီရှိသွားတာပေါ့။ဟုတ်တယ်နော်။အဲ့ဒီလိုတက်ရှိအက်တီရှိသွားခြင်းကခလေးလေးတို့ရဲ့အားပေးကူညီမှုကြောင့်ပါ။အဲ့တော့တငယ်ချင်းအချင်းချင်း
အားပေးဖို့မရမယ်နော်။အဲတယောက်ထွေးသွားပါငါမလိုက်ချင်ပါဘူး။နေရတယ်ညံ့နေသွားဆိုအဲ့လိုပြောတဲ့ငယ်ချက်ပါထင်။တယောက်ထွေးမသွားရလို့ခေါ်ပါတယ်ဆိုမှလေ။ဟုတ်တယ်နော်။အဲ့တော့ကုညီရမယ်နော်ကလေးလေးတော့။အထားတော့အဲ့ဒီလိုမျိုးကို့ပံဝေးချင်ပါကို့တငယ်ချင်းထဲမှာအဲ့ဒီလိုတငယ်ချင်းလေးရှိတယ်ဆိုလို့ရှိရင်ကလေးလေးတော့အတူတူလိုက်သွားပြီးတော့အားပေးဖို့မရ။ဒီတော့ရရှိတဲ့ငွေကြေးရဲ့ဘူးနဲ့စိတ်ချမှာအင်တာရှိရတယ်စောင့်နေပြင်မယ်ဆိုပြီးတော့ဟုတ်ပြီနော်အဲ့ဒီလိုမျိုးလေးပြင်ပြရမယ်ခဲ့ဆိုရင်နောက်တစ်ခုလေးဒီခုလိုက်ချင်ပါနော်နောက်တစ်ခုလေးချင်လိုက်ရအဲခလေးလေးတို့တငွေချင်းနေပါလေထော်လဲပြီးတော့နာသွားတဲ့တငွေချင်းနေကြလို့ရှိရင်နော်ခလေးလေးတို့ဘယ်လိုမျိုးလုပ်ဘယ်လိုမျိုးအားပေးလဲခလေးလေးတို့တငွေချင်းကခလေးလေးတို့ရဲ့ရှိပါအဲ့တော့ဒီဝိုင်းစိတ်ကြီးတဲ့ကစားရင်းနဲ့မျက်စိရဲ့ပုံပေါ်လာခုဒီလိုက်ပြောရတာမျက်စိရဲ့ပုံပေါ်ကြည့်လိုက်စိတ်ကြီးတဲ့ကစားရင်းနဲ့ကလေးလေးတို့တငယ်ကြီးကချော်လေးသွားတယ်ချော်လေးသွားတော့ဖူးကောင်းလာသွားတယ်တထောင်စစ်ပေါ်သွားတယ်ဟုတ်ပြီနော်ထောင်စစ်ကြီးကအော်နာလိုက်တာဒါတော့ဘလတ်နာဝိုင်းနာလိုက်တာဆိုပြီးခေါ်တဲ့ခါကျရင်ကလေးလေးတို့ကဘယ်လိုမျိုးအပိလူအချင်းကြီးကကူညီရလေးနော်အဲ့ဒါအချင်းချင်းအားပေးကူညီရလေးဘာလို့မလုပ်လို့ပြီကြီးမာလားချက်လေးဝိုင်းချဲဟာဟာဟာဆိုပြီးတော့ကြီးမာလားအဲ့လိုမရအောင်တော့ကလေးလေးတို့အဲ့လိုလုံးဝမရအောင်တော့ကလေးလေးတို့အတူတူကစားရင်းနဲ့ကိုယ်တကယ်ကြီးကလိမ့်ကြသွားတာချော်လဲသွားလို့ရှိရင်လိမ့်ကြဝိုင်းဟာဟာဆိုပြီးတော့အဲ့ဒီလိုမျိုးမရအောင်တော့လုံးဝကြီးလို့မရအောင်တော့ကလေးလေးတို့ဝိုင်းလို့မရအောင်တော့အဲ့လိုရှိရတာလေတငယ်ကြီးကနာတာထက်တောင်ပြီးတော့မှခံစားရဟုတ်ပြီနော်သူနာသွားတဲ့လိမ့်ကြသွားတဲ့အနာတက်ကလေးလေးတို့ရဲ့ရှိတာတငယ်ကြီးရဲ့စိတ်ကိုပို့ပြီးတော့နာကျင်ရတော့တငယ်ကြီးရဲ့စိတ်ကြဲကိုနာကျင်အောင်မလုပ်နဲ့နော်အော်လိမ့်ကြသွားတဲ့အခါကျရင်ဟဲ့တငယ်ကြီးဘယ်နာနာသွားလဲထထထနာတော့ထနိုင်သေးရဲ့လားမင်းဘယ်နာနာသွားလဲဆိုကိုတငယ်ကြီးကသိချသွားပြီးတော့ကြည့်ပြီးဟုတ်နော်ထားနိုင်ရဲ့လားမဆီယာမောက်တော့ခေါ်ပေးရမလားနော်အဲ့လိုမိမိနာနာဝါသေးလေဆိုပြီးတော့ပုံကြည့်ပြီးတော့တွဲထူပေးပြီးတော့ထားရဟုတ်ပြီနော်တငယ်ချင်းနာသွားတဲ့နေရာတွေပိုင်းရှိလို့ရှိရင်လည်းတငယ်ကြီးကိုဆေးတွေပိုင်းလူပေးပြီးတော့ပြီးပေးတာမျိုးဒါမှမဟုတ်လေကိုကမလူတတ်ဘူးဆိုရင်ဆီယာမောက်သွားပြီးတော့အကြောင်းကြောင်းပြောဟောဆီယာမိုက်ဆီယာမိုက်ဘူဘူဘတ်ကစားရင်းနဲ့လိမ့်ကြသွားပြီးနေရာရသွားတယ်ထိထဲမို့လို့ရဲဆိုပြီးတော့ဆီယာမောက်အကြောင်းကြားပေးတာဟာလေကလေးလေးတို့ဟာကုညီချင်းပါနော်ကလေးလေးတို့အဲ့ဒါဟာလေအားပေးကုညီတာနော်အော်အဲ့မှာကလေးလေးတို့တကယ်ကြီးကနာဝါတော့ထန်ရားရောက်တော့သွေးတွေထွက်တော့ဘူတဲ့အခါကြလို့ရှိရင်ကလေးလေးကကလေးလေးတို့ကလည်းရောမုံနေအောင်နော်ရောမုံစရာမလိုဘူးနော်အဲ့တော့မငုံနဲ့တကယ်ကြီးရဲ့ငါဆီယာမောက်ကဖို့ပဲနော်မင်းနာဝါတာတည်တယ်အုံဖတ်အုံဖတ်ဆိုပြီးတော့ငယ်ချင်းကနာဝါရဲ့ဆီယာမောက်ကိုအကြောင်းကြားပေးတာအကြောင်းမှာဆရာမအောင်သွားပြီးတော့အကြောင်းကြားရမယ်နော်။ဒါမှမဟုတ်လည်းအိမ်မှာလမ်းအိမ်မှာအိမ်နီးနားကြီးရဲ့တငယ်ချင်းအချင်းချင်းကစားရင်းနဲ့ထိမိသွားတယ်ဆိုရင်လည်းနာသွားတယ်ဆိုလို့ရှိရင်လေကလေးလေးတို့ကအော်သူတို့အိမ်ရမင်းမေးဒါမှပို့အိမ်ရလူကြီးတွေတယောက်ယောက်ကိုအလုပ်ပြရအောင်အကြောင်းကြားပေးရအောင်ပြီနော်။ပထမတော့ချော်လဲကြီးရအောင်နော်တငယ်ချင်းချင်းချင်းလေအလိုဟာဟာကြီးနာသွားတဲ့ကိုယ်တငယ်ကြီးကဒဏ်ရာတဲ့စိတ်ချင်းမှပူနာတယ်။အော်ငါတငယ်ချင်းကလည်းငါနာပါတယ်။ရှင်။သူကငါ့ကိုနာပြီးတော့ခုမပေးမယ်မရှိဘူး။သူကလှောင်နေရင်းနေကြီးကငါပြုတ်ကြချိုးနေသွားတာဆိုပြီးတော့စိတ်မကောင်းဖြစ်သွားလိမ့်မယ်နော်။တငယ်ချင်းစိတ်မကောင်းဖြစ်အောင်မလုပ်နဲ့နော်။ခလေးလေးတို့လည်းအဲ့လိုရှိရင်စိတ်မကောင်းဖြစ်တတ်တယ်မလား။ကိုပြုတ်ကြသွားလို့နာသွားတဲ့ဟာကိုသူများကလေရှင်နေတဲ့အခါကျရင်ကိုယ်စိတ်ထဲမှာခံစားရတယ်အဲ့တိုင်းပဲကလေးလေးတို့ခံစားရတယ်သူများလည်းခံစားတတ်တယ်နော်အဲ့ဒါမမေ့နဲ့နော်ကိုနာတယ်လို့သူများလည်းနာတတ်တယ်ပထမတော့ကိုနာတယ်လို့သူများလည်းနာတတ်တယ်ဟုတ်ပြီနော်ကိုကပျော်ရွှင်ရတယ်လို့သူများလည်းပျော်ရွှင်တတ်တယ်ကိုကဝမ်းနေတတ်တယ်လို့သူများလည်းဝမ်းနေတတ်တယ်အဲ့တော့ကလေးလေးတို့ကဘာလုပ်လို့နော်ဘာပဲတွေ့တွေ့ကိုနဲ့ရှင်ဘူးနော်အဲ့ကိုကကလေးတို့နာရင်သူများလည်းနာမှာဖြစ်တဲ့တကြောင်လို့သူများအောင်နာအောင်မလို့ဟုတ်ပြီနော်ဒီကနောက်ဘေးကိုလေးတခုအမောဒါလေးရကြပါဦးကလေးလေးတို့တငယ်ချင်းနဲ့မှာဖိုက်စာနေတဲ့တငယ်ချင်းရှိလို့ရှိရင်တော့ကလေးလေးတို့ကဘယ်လိုမျိုးပြင်လဲတငယ်ချင်းရေဖိုက်စာလိုက်တာမဘာမှမစားရသေးဘူးမဖိုက်ကအရင်စားနေပြီဆိုရင်ကလေးလေးတို့ကဘယ်ဖိုက်စာတာပဲငါလည်းမစားဘူး
။အဲ့မဲ့မစင်းနေမဲ့မဲ့မဟုတ်ကွာစာဘူး။အဲ့လိုပြောမှာ။ညောအဲ့လိုမပြောရအောင်နော်တငယ်ချင်းอ่ะတငယ်ချင်းอ่ะဖိုက်စာလိုက်တာလို့ပြောတဲ့ခါကျရင်ဘာမှမစားပါသေးဘူးလားတငယ်ချင်းအဲ့တော့တငယ်ချင်းอ่ะအေးငါဘာမှမစားသေးဘူးငါမှဒီနေ့ပူဖို့မပါဘူးထမင်းကြိုက်တယ်ဘိုးတို့တငယ်ချင်းอ่ะပြောတဲ့အခါမျိုးတွေရှိတဲ့အခါကျရင်ကိုကဘာလုပ်อ่ะဘာလုပ်อ่ะမသိချင်အောင်စားလို့ရပါမသိချင်အောင်မစားရအောင်နော်ကိုမှမုန်းတစ်ခုရှိလို့ရှိရင်ညာဘို့တစ်ဖက်ကြည့်ရမယ်။အော်အခုလိုဖိုက်စာတယ်လို့ပြောတဲ့တငယ်ချင်းတွေ့တဲ့အခါကြလို့ရှိရင်ကလေးလေးတို့ ਆ လေကိုယ့်ရဲ့စားနေတဲ့ဟုံးလေးတွေကလေကလေးလေးတို့ဖိုက်စာနေတဲ့တငယ်ချင်းကိုတစ်ဖက်ဖက်ပြီးတော့ကြွေးတက်တဲ့စိတ်နှလုံးသားလေးရှိရမယ်နော်ကလေးလေးတို့။အဲ့စိတ်နှလုံးသားအရေးကြီးရယ်နော်ကလေးလေးတို့။ကလေးလေးတို့အဲ့ဒါဟာညောင်ဝင်နေထိုင်မှုမှတ်ထားပါနော်။ဖိုက်စာနေတဲ့ကလေးလေးတို့တငယ်ချင်းကိုကလေးလေးတို့ကမုန်ကလေးတစ်ခုကိုကလေးလေးတို့စားနေတဲ့မုန်ကလေးကိုဖဲ့ကြွေးလိုက်တာ။အဲ့ဒါညောင်ဝင်နေထိုင်မှုပါကလေးလေးတို့ကအဲ့ဒီညောင်ဝင်နေထိုင်မှုငငယ်လေးတွေကတင်ယူလိုက်ရမယ်နော်ကိုတယောက်တည်းမုတ်တစ်ခုရှိရမုတ်တစ်ခုလုံးစားခြင်းနဲ့စိတ်ကိုမဝဲမူရအောင်နော်ကို့ဘေးနားမှာဖိုက်စာနေတဲ့သူတွေရှိလို့ရှိရင်ကိုကကိုစားနေတဲ့မုတ်ထဲကနေသူများကိုလိုကျွေးတဲ့တစ်ဖက်ဖက်ပြီးတော့ကျွေးတဲ့ရအဲ့ဒီလိုလှုပ်တဲ့ကလေးလေးတွေကလိမ်မာတဲ့ကလေးလေးဟုတ်ပြီနော်လူတကာချစ်ခင်ခြင်းကိုခံရမယ်ကလေးလေးတွေဖြစ်ဟုတ်ပြီနော်အဲ့တော့ကလေးလေးတို့ကအဲ့ဒီလိုနေထိုင်ဖို့လိုအပ်တယ်နော်ကလေးလေးတို့အဲ့တော့ဗိုက်စာနေတဲ့ကလေးလေးတို့တိကျအောင်စောင်းအောင်နော်တငယ်ချင်းကိုပုံမှန်ရှိရအောင်ယူရအောင်ဟုတ်ပြီနော်အဲ့အဲ့ဒါဆိုရင်ခြေလိုက်တာဒီနေ့ကလေးလေးတို့ကိုအချင်းချင်းအားပေးကြရအောင်အားပေးကြမယ်ဆိုတော့ဒီငန်းစာလေးကိုသင်သွားတယ်နော်ကလေးလေးတို့လည်းကလေးလေးတို့ရဲ့တောင်းဝင်ချင်ပါနော်အချင်းချင်းအားပေးပြီးတော့နေထိုင်ပါနော်ခြေလိုက်ကလည်းကလေးလေးတို့တွေကိုဒီကနေပြီးတော့အချင်းချင်းအားပေးပါလို့ပြောချင်လိုက်ရတယ်ကလေးလေးတို့အားပေးပါတယ်နော်ကလေးလေးတို့လေးလေးတို့ကပြောရမယ်ဟုတ်ပြီနော်ပြောပြောရှင်းရှင်းနဲ့စာသင်ပြရမယ်ဟုတ်ပြီနော်ငငယ်ချင်းအချင်းချင်းအလုပ်ပြရမယ်အားပေးပြီးတော့ကူညီပေးရမယ်ဟုတ်ပြီနော်အဲအဲ့ဆိုရင်ဒီနေ့ရထိုင်းတဲ့အတူတူသင်ခန်းစာလေးကိုအတူတူသင်ကြားပေးသွားတယ်ကလေးလေးတို့တွေကိုချင်လိုက်ကကျေးဇူးများကြီးတင်ပါတယ်ရှင်ကလေးလေးတို့တွေပညာသင်ယူတဲ့နေရာမှာဉာဏ်ပညာတွေထူးချွန်ထူးမြတ်ကြပါသည်နော်ကျေထိုက်တို့ကလေးလေးတို့နဲ့အတူတူဘယ်နဲ့ပြန်တွေ့ကြအောင်ဗုဒ္ဓဟူးနဲ့ပြန်တွေ့ကြမယ်နော်တာတာ